ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာယနေ့စားပွဲအစီအစဉ်ကနေပြီးတော့ပြည်သူများအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာလည်းပြည်သူများတို့အကြံကြွရွှေချယ်ပြီးတော့ချက်ပေးခြင်းနဲ့ဟင်းနှခုရှိပါတယ်ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ဟင်းကတော့ပထမတစ်ခုကငါကဲကဲတဲ့ငါ့ကိုမှကျွန်တော်ဒီပြောငါတော့ဆိုင်ပုံစံမျိုးလေးအရေးဆက်ဆက်လေးလဲပါမယ်ရတာလေးလဲကောင်းတယ်ငါအသားလေးစားလို့ရတ
စာပြီးတော့ချက်လိုက်အောင်ကဲစာပြီးတော့ချက်တော့မယ်ဆိုရင်ကျွန်တော်ရင်ဆုံးပေါင်ပစ္စည်းလေးတွေစာပြီးလေးအောင်ပေါင်ပစ္စည်းတွေကိုကျွန်တော်ရွေးချယ်ထားတာကတော့ပထမဆုံးအနေနဲ့ကျွန်တော်ဒီကင်းမုန်နဲ့ကျွန်တော်စာပြီးတော့ပြောမယ်ကင်းမုန်ကျတော့ကျွန်တော်ဒီမှာ switch လေးဆောင်းနေချက်မှာဆိုတော့ကျွန်တော်ဒီမှာအလွယ်ပဲရတဲ့ဒါ switch လေးဆောင်းလေးပေါ့ i switch လေးဆောင်းလေးရဲ့နောက်တစ်ခုကကြတော့ကျက်သံဖြူလေးရဲ့ဂျင်းလေးရဲ့နောက်ပြီးတော့နန်းနန်းပင်နန်းလေးနဲ့ကျွန်တော်ချိုးဆက်မွေးလေးချက်မှာပါဒီငါးတောက်ဆန်းပုံစံမျိုးလေးကကြောက်ဘယ်လိုလဲဆိုတော့ဒီငါးသားပါမယ်ပြီးလို့ရှိရင်မြူသီးစိမ့်စပန်လင်းလေးနဲ့နောက်ပြီးတော့ရှောက်ွက်လေးနဲ့ချိုချိုမွေးမွေးလေးဆက်ဆက်လေးဘယ်လိုမျိုးကျွန်တော်ချက်မှာပါအဲ့တော့ရင်ဆုံးနေတဲ့ကျွန်တော်တို့ဒီကင်းမုန်အတွက်လိုအပ်တဲ့ပုံပစ္စည်းလေးကိုကျွန်တော်စပြီးတော့လီးလဲရအောင်ကင်းမုန်တွေကိုကျွန်တော်လိုအပ်တာလေးတွေကစစပြောခဲ့တဲ့ကျက်သွန်ဖြူရယ်နောက်ပြီးတော့ချင်းရယ်နောက်ပြီးတော့မှဒီစကားဘာပါပဲဆိုရင်ဒါဆိုရင်နန်းနန်းပင်ကျွန်တော်အဲ့လေးကိုစပြီးတော့လီးအောင်စပြီးလီးဖို့အတွက်ကသူ့ထဲမှာကျွန်တော်မြူသီးစိမ့်လေးနဲ့နည်းနည်းလေးထည့်ချင်တယ်အခန်းကြီးသေးလေးနည်းနည်းထည့်မယ်ဆိုတော့ကျွန်တော်မြူသီးစိမ့်ကိုစပြီးလီးအောင်မြူသီးစိမ့်ကိုကျတော့ကျွန်တော်အကွင်းလိုက်လေးတွေခပ်ပါပါလေးလီးမယ်ဒီစိမ့်လေးကိုကျွန်တော်တို့အားလုံးပေါင်း200လောက်လုပ်မယ်ဒီထဲမှာမြူသီးအနီတောင်လေးပါမယ်ဆိုရင်တော့ဒီနေ့လည်းပို့ပြီးတော့လာရပါဗျာဒါပေမဲ့ကျွန်တော်ဒီနေ့မှာမြူသီးစိမ့်လေးပဲပို့လို့ရတဲ့ကြောင့်မြူသီးစိမ့်လေးပဲထည့်မယ်အဲ့ဒါကြောင့်ကျွန်တော်ခန်းကြီးလေးသုံးမယ်အတွက်ကြောင့်ဒီထဲမှာအနီအောင်လေးထည့်ပြီးပါပါမယ်ခန်းကြီးဒီကိုကြတော့ကျွန်တော်လီးနေချာပုံစံတိုင်းလေးပဲလေးစိမ့်စိမ့်မယ်အလဲဦးတိုင်းအနှစ်တို့ထုတ်မယ်ပြီးတော့ရင်ကျွန်တော်တို့လီနေချာပုံစံတိုင်းလေးပဲဆွေလေးတွေလီးမယ်အဲဆိုကျွန်တော်တို့ခန်းကျင်လေးရပါပြီခန်းကျင်လေးရပါပြီဆိုရင်စီသွက်ဖို့တက်ကိုကျက်သွန်ဖြူနဲ့ခြင်းနဲ့ကျက်သွန်ဖြူကတော့ကျွန်တော်တို့ထည့်နေချာပုံစံတိုင်းလေးပဲ၄-၅ချက်လောက်ကိုယူမယ်ယူပြီးလို့ရှိရင်ဓာတ်ပြရပြီးတော့အနုလေးဆင်မယ်ကျမနုံနုံမစင်းချင်ဘူးကျွန်တော်ကျက်သွန်ဖြူလေးကိုပဲဒါပြရိုက်ပြီးတော့ထည့်မယ်ဆိုရင်လည်းစားလို့ကောင်းပါတယ်ဒါပေမဲ့နုံနုံစင်းတဲ့ခါကျတော့အနံ့လည်းပုံမွေးတယ်ရတာလည်းပုံပြီးရှိသွားတာပေါ့စီတတဲ့ခါကျရင်လည်းအကြာကြီးစောင့်ဆံမှုတော့ဘူးပေါ့ဆိုရင်ကျက်သွန်ဖြူလေးရပါပြီအဲ့တော့ကျွန်တော်ဆက်ပြီးတော့ဂျင်းလေးကိုအမြင်လေးလိမ့်မယ်ဂျင်းအမြင်လိမ့်မယ်ဆိုရင်တော့ပရိသတ်တွေလည်းကျွန်တော်ခိုင်းလိမ့်ကြပုံစံတိုင်းလေးပဲအခွင့်ပါပါလေးလိမ့်မယ်ကွင်းပပလေးလီးပြီးရှင်ကွင်းလေးထည့်ပြီးရှင်တို့ပြန်ပြီးတော့အမြင်ပပလေးလီးအောင်ဟုတ်ဆိုရင်ချင်းအမြင်လေးလည်းရပါပြီအခုကျတော့ကင်းမုန်ချက်ဖို့တက်ကိုတော်တော်များပြည့်စုံနေပြီနောက်ထပ်ကျွန်တော်နောက်တစ်ခုဘာထည့်ချင်လေးလဲဆိုရင်ပန်းခေပွားစိမ်အကောင်လေးတစ်လုံးလောက်ကိုလည်းကျွန်တော်ထည့်ပြီးထည့်အောင်အငိဘောစိမ့်ဦးလေကျွန်တော်လေးစိမ့်စိမ့်မယ်လေးစိမ့်စိမ့်ပြီးလို့ရှိရင်ဘလဲရဦးတိုင်းအစီတွေကိုထုံမယ်ပြီးတော့ရင်ခင်းရင်လေးလီးတဲ့ပုံစံမျိုးလေးပဲဟိုဆွေဆောင်လေးတွေတိုက်လီးလိုက်မယ်ဒီနေရာမှာကျွန်တော်တို့ခင်းရင်စီရဲ့ဒီပန်းကေဘောစိမ့်နဲ့ဟိုဒီလိုမျိုးဆွေဆောင်လေးမလီးခြင်းဘူးဒါမှမဟုတ်အမြင်လေးပဲလီးခြင်းနေဆိုလည်း
ဘင်းကိုလိုက်ဖက်ပါတယ်ပို့ပြီးတော့လေနှိပ်ဝဲပြင်းတဲ့ခါကျရင်လာပါမှုလည်းရှိတာပေါ့အဲဆိုကျွန်တော်တို့ချက်ဖို့အတွက်ကလည်းစုံလင်သွားပြီဆိုတော့ကျွန်တော်ကင်းမှုတက်ကပြင်ပြီးသွားပြီကင်းမှုတက်ပြင်ပြီးသွားပြီဆိုရင်ကျွန်တော်နောက်ထပ်ဟိုဒီငါးတောက်ဆန်းမှုဆိုမျိုးချက်ဖို့အတွက်ကိုကျွန်တော်ဆက်ပြီးတော့ပြင်ရအောင်ကင်းမှုတက်ကိုကျွန်တော်တို့ပါဝင်ပစ္စည်းတွေဖြစ်တဲ့ညဒီစိဒီစိလေးကိုကျွန်တော်တို့ခပ်ပါပါလေးပဲလိမ့်မယ်ဒီစိလေးကိုကပွားလိမယ်ဒီနေရာမှာလူသီးစင်းကိုဓာပြရိုက်ပြီးတော့မှအချောင်းနဲ့ထည့်မယ်ဆိုရင်လည်းအနံ့ပို့ပြီးတော့မွေးတာပေါ့လူသီးစင်းကိုလည်းဘဇော့ပြင်ခဲ့ပုံစံတိုင်းလေးပဲနှစ်တောင်းလောက်ထည့်မယ်လူသီးစင်းပြီးသွားရင်နောက်ထပ်ကျွန်တော်တို့စပက်လင်အနံ့ပို့ပြီးမွေးအတွက်စပက်လင်ထည့်မယ်စပက်လင်ကိုကျွန်တော်ဓာပြလေးနည်းနည်းရိုက်မယ်ရိုက်ပြီးလို့ရှိရင်စပက်လင်ကိုချီပြီးထည့်မယ်အဲ့ဆိုကျွန်တော်စပလင်းလဲရပြီရပြီဆိုရင်နောက်ထပ်ပါဝင်ပစ္စည်းဖြစ်တဲ့ကျွန်တော်ရှောက်ရရှောက်ဝက်ကကျွန်တော်နောက်ဆုံးမှခတ်မယ်ပြီးလို့ရှိရင်တမယာသီးကအချိန်တော့ညှစ်ဖို့အတွက်ကိုနည်းနည်းလေးလေးကြာလိုက်မယ်ပြီးရင်တမယာသီးကိုကျွန်တော်လာစင်ဖို့အတွက်ကိုတချမ်းလောက်ရှူမယ်ဒီတမယ်ဒီလာစင်နေပြီးသွားပြီပြင်စီတဲ့ဖို့အတွက်ကိုချက်သွင်းဖြူနေခြင်းအငယ်လေးပြင်လိုက်ရအောင်ခြင်းကိုကြတော့ခက်ပါပါလေးပဲပြီးမယ်ခြင်းချက်လေးရပြီပြီးသွားရင်ကျတုံနေသေးစိတ်စိတ်ပဲပြီးွားရင်ကျတုံဖြူအားလုံးပေါင်း၅ချက်လောက်ယူမယ်ပြီးရင်ဈာပြရိုက်မယ်အဲဆိုကျွန်တော်ဒီနေ့ချက်ဖို့ချက်ကလည်းတော်တော်များပြည့်စုံသွားပြီဆိုတော့စားပြီးတော့ချက်လို့ရပြီခုဆိုကျွန်တော်ချက်ဖို့ချက်ကိုလည်းတော်တော်များပြည့်စုံသွားပြီဆိုတော့ကင်းမွန်လေးကိုကျွန်တော်အရသာနယ်လဲရအောင်အရသာနယ်ဖို့အတွက်ကပါဝင်နေကြပစ္စည်းဖြစ်တဲ့မြေကောင်ပြီးရင်ချက်သားမှုလေးနည်းချင်မယ်အဲ့ဆိုရင်ကျွန်တော်အရသာနေဖို့အတွက်ကလည်းပြည့်စုံသွားပြီဆိုတော့အရသာနည်းနည်းလေးနေလဲအောင်ဆိုမြေကောင်းများများသုံးထားတဲ့အတွက်ကြောင့်လည်းကင်းမုန်နေမှာဆိုလည်းမြေကောင်းတဲ့အလေးကပုံပြီးမွေးတယ်ကင်းမုန်ရဲ့ညီနန်းကိုလည်းဖျောက်ပေးတာပါဗျာနောက်ပြီးတော့ကြက်သားမှုလေးကိုလည်းနည်းနည်းပဲသုံးထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ပြောခဲ့တိုင်းပဲစီးဖူးတွေမှာဆိုရင်အငန်တဲ့အငန်နဲ့ပါဝင်တယ်အဲ့တော့ကြောင့်ကြက်သားမှုလေးကိုလည်းနည်းနည်းလေးပါပါလေးပဲသုံးမယ်အဲ့ဆိုရင်ကင်းမုန်နေမှာလည်းအချက်တော့ကျွန်တော်လေးစိတ်ဝင်ပါပြီဆိုတော့ကျွန်တော်စပြီးတော့ချက်လို့ရတယ်။စပြီးတော့ချက်မယ်ဆိုရင်ကျွန်တော်ပုံမှန်တိုင်းပဲဒဲဟိုပူပေးမယ်စီထည့်မယ်။ဒဲဟိုပူလာပြီပြီးရင်စီထည့်မယ်။အဲဒဲဟိုလည်းပူလာပြီဆိုရင်စီလည်းပူလာပြီစီပူလာပြီဆိုတော့ကျွန်တော်တို့စက်သွင်းဖြူနဲ့ချင်းတွေကိုစပြီးတော့စီသတ်မယ်။ကျွတ်ပြူနေခြင်းနဲ့အနံ့လေးမှုလာတဲ့အချိန်ကျွန်တော်စီစက်မယ်။ပြီးတော့မှကျန်တဲ့ပါဝင်ပစ္စည်းတွေကိုကျွန်တော်စပစ်ထည့်ရအောင်။ကျွတ်ပြူနေခြင်းလေးအနံ့လေးနည်းနည်းမှုလာတဲ့အချိန်ချပြီးပြီဆိုတော့ညူသီးစိတ်လေးစပစ်ထည့်ရအောင်။
ခုဆိုရင်တော့မြို့သီးစင်းကလည်းအနံ့မွေးလာပြီဆိုတော့ဆော့ဆော့အရသာနေထားတဲ့ကင်းမုန်လေးထည့်လိုက်ရအောင်ကင်းမုန်ထည့်လိုက်ပြီဆိုရင်ကင်းမုန်ကအပူနဲ့တွေ့ရတယ်ချက်တာလည်းမြန်တယ်အနံ့လည်းချက်ချင်းမွေးကြလာအဲ့တော့ကျွန်တော်အကြာကြီးလေးချက်စီအောင်လို့အကြာကြီးထားမယ်ဆိုရင်တော့ကင်းပုံကမာဝိုင်းရင်ပို့ပြီးတော့ဆောက်လို့ကောင်းမှာပါဘူးကင်းပုံလည်းအနက်မွေးလာပြီဆိုရင်ဆော့ဆော့ကလီးချရတဲ့နောက်ဆုံးကြံတဲ့ဘန်ကေဘွားစိန်နဲ့ခန်းယူပြီးလေးကိုဆက်ပြီးတော့ထည့်လိုက်မယ်ခုဆိုရင်ပေါင်ပစ္စည်းတွေလည်းစုံပါပြီအနံ့လည်းမွေးပြီဆိုတော့ကျွန်တော်စောစောပြောထားတဲ့ switch တွေဆော်လေးတော့ထည့်လိုက်အောင်တော့ဒီခင်းအဓိကအရသာဒီ switch တွေဆော်ပဲ switch တွေဆော်လေးကိုကျွန်တော်များများလေးထည့်မယ်အများများဝါလည်းမကောင်းပါဘူးဆိုတော့ switch တွေဆော်ကအချို့တက်အများများတယ်ဆက်ကြအနီတော်လေးထည့်လိုက်မယ်ဒီလိုရှိရင်နည်းနည်းလေးနှံ့တော့လို့မွေးပေးလိုက်ကင်းမုန်ကလည်းကြာကြီးချက်စရာမလို့ဆိုတော့ကင်းမုန်လေးကလည်းပြီးပြီးတော့လူနေပြီခရကရရတယ်ပြေဝွားပြီအဲ့တော့စကြီးစော်လေးထည့်ပြီးဝါပြီအပေါ်အရသာအနေနဲ့ကျွန်တော်တို့မြုပ်ကောင်းလေးနည်းနည်းလေးချက်ပြီးတော့ပြေးလိုက်အောင်ဒီကိမုန်လေးကိုလည်းအရသာနည်းနည်းဝင်ဝအောင်လို့မီးလေးလျှော့ထားရင်းနဲ့ကျွန်တော်တို့နောက်ဆုံးကြံတဲ့နန်းနန်းပင်လေးနည်းနည်းတော့ဖီးပြီးတော့ထည့်ပေးလိုက်အောင်နည်းနည်းပင်ထည့်လိုက်ပြီဆိုရင်ဒီဟင်းမှာပါဝင်တဲ့အနံ့ရာသာလုံးကတော့ပြည့်စုံသွားပြီပါမင်းစီလေးဆုံးသွားပြီဆိုတော့ကျွန်တော်အရသာလေးနဲ့ချက်ပြီးတော့ပြင်ကြည့်လိုက်အောင်ရအောင်နေရလဲနေတော့ပဲဘာမှချက်ပြီးတော့မလုပ်ရတော့ဘူးအဲ့တော့ကျွန်တော်တို့အဒီရတဲ့လေမနွမ်းခင်အကြိုက်ချက်တဲ့ခါကြိုင်လဲကင်းမုံအောင်မာဝါမယ်ကင်းမုံလည်းမမာခင်လေးကိုရေဟိုးလေးအချလိုက်အောင်ဒီဟင်းရဲ့အဓိကဆွဲဆောင်မှုကတော့ switch လေးဆော့ရဲ့ငန်ပင်နဲ့ဘာလို့ဆိုတော့ဒီSwitch လေးဆော့နဲ့နန်းနန်းပင်းနဲ့တွဲပြီးတော့စားမယ်ဆိုရင်များသောဖြင့်ပဇွန်တို့ seafood တို့ငါးအောင်နဲ့အရန်အောင်လိုက်တယ်အဲ့တော့စားတဲ့ခါကျရင်အရသာလည်းပိုရှိတယ်များသောဖြင့်လည်းကျွန်တော်ရင်တော့ဆိုရင်အကြော်လေးအနေနဲ့စားကြတယ်ပေါ့ဒါပေမဲ့ကျိုဟင်းချက်ပြီးစားတဲ့ခါကျရင်ဒီ Switch ဆော့ဆိုရင်အရန်ကိုလည်းစားလို့ကောင်းတယ်ဒီပေါ်ကနေပြီးတော့ကျွန်တော်တို့အလှလေးအတွက်နည်းနည်းလေးချက်ပြီးတော့ပြင်လိုက်အောင်လာကြည့်ဖို့အတွက်ကအဓိကကတော့ကျွန်တော်နန်းနန်းပင်ပဲနန်းနန်းပင်လေးကိုပေါ်နေပြီးတော့နည်းနည်းလေးတင်ပေးလိုက်မယ်ခုဆိုရင်ကျွန်တော်တို့ပထမဟင်းလျာဖြစ်တဲ့ကင်းမုန်ဆွေးချီတူဆော်ဟင်းကတော့ပြီးသွားပါပြီဗျာအဲ့တော့ကျွန်တော်ပထမဟင်းလျာပြီးသွားပြီဆိုတော့ဒုတိယဟင်းလျာကျွန်တော်ဆက်ပြီးတော့ချက်ရအောင်ဒုတိယဟင်းလျာချက်ဖို့အတွက်ကိုကျွန်တော်ပါဝင်ပစ္စည်းတွေလေးပြီးသွားပြီဆိုတော့ချက်ရတယ်အရင်ကိုပြန်ဆက်မှာညံမယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တဲဘုတ်ပူပေးမယ်ပြီးရင်စီထည့်မယ်
UI CO Dale နဲ့လေးကိုပတ်ပြီးလိုက်မယ်စီမှုတိုင်းဆိုရင်တော့ဟောဆောဆောကလီချတဲ့ကျတုံဖြူလီချင်းစပယ်လင်ကိုထည့်ပြီးတော့စတင်အောင်ကျွန်တော်ချက်သွင်းပြနေချင်းစပယ်လေးအနံ့လေးကိုမှုလာအောင်လို့စစ်တက်လိုက်မယ်စစ်တက်ပြီးဝါလို့ရှိရင်တော့ကျွန်တော်တို့ကတိချတဲ့ငါးတွေထည့်မယ်ငါးကိုလည်းအပေါ်ရင်ကြောလေးနည်းနည်းတင်းဝအောင်လို့ကျွန်တော်စစ်တက်ပေးမယ်ပြီးတော့မှကျွန်တော်ပေါင်ပြီးစစ်တက်ခဲ့အောင်ကျောင်းကအပေါ်ရင်ကြောလေးတွေနည်းနည်းတင်းသွားပြီဆိုရင်ဆိုတော့ပါဝင်ပစ္စည်းဖြစ်တဲ့မြူဒီစိတ်လေးပေါ်နေပြီးတော့ဖြူလိုက်မယ်ဖြူပြီးသွားရင်ဖြည့်ထည့်မယ်ဖြည့်ထည့်ပြီးသွားရင်ကျွန်တော်တို့အရသာခါးဆက်ပြီးထည့်အောင်ရသာထည့်ဖို့အတွက်ကကြတော့ကြတောင်းမို့နှုတ်ဆုံးလောက်ထဲမယ်ပြီးွားရင်အချိုအတွက်ကိုကြတော့အချားနည်းနည်းလေးထဲမယ်ပြီးွားရင်ရတာပို့ပြီးရှိွားအောင်လို့ငံပြားကြီးနည်းနည်းလေးထဲမယ ကျွန်တော်ရေစုတော့ခဏဆောင်ရနေအလှဆင်မှုတော့နည်းနည်းပြင်လိုက်ရအောင်အဲတော့ကျွန်တော်ပကံလေးရင်ဆောင်ပြီးပြင်မယ်ဟဲ့နော်ပကံပြပြီးွားပြီဆိုတော့ကျွန်တော်တို့ဒီထဲမှာပေါမယ်ရှောက်ရွက်ပဲကြံတော့တယ်ရှောက်ရွက်လေးကိုအလှဆင်မှုတော့ကိုလှရွက်လေးနှိပ်ပြတ်သုံးပါတော့ကိုရွှေယူထားလိုက်မယ်ကျေစုလာပြီဆိုရင်ကျွန်တော်တို့ငါးဒီနေနဲ့နူးအောင်ငါပေါင်ပစ္စည်းလေးတွေနည်းနည်းနူးအီဝါအောင်လို့ခဏလေးစောင့်လိုက်မယ်ဒီဟင်းမှာတခုတတိထားအောင်မှာကျွန်တော်ငါးအသုံးလိုက်ထည့်ထားတဲ့အတွက်ကြောင့်ကျွန်တော်တို့အရင်ငွေမယ်ဆိုရင်ငါးဆိုင်ချိန်ပြီးပြက်စီးသွားမယ်ဆိုရင်ဒီဟင်းကလုံးဝစောင့်လောက်ကောင်းမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီငါးလေးကိုမချိဝါအောင်လို့ကျွန်တော်ရေလေးထည့်ထားမယ်ပြီးဖြည်းဖြည်းချင်းပဲဟင်းအိုးလေးကိုမှုပေးမယ်အားမှာပုံပြီးဆင်ပြေမှာပါရေတော်လေးစုလာပြီဆိုတော့အရသာမျိုးကိုလည်းကျွန်တော်တယ်အဲ့တော့ကျွန်တော်အရသာနည်းနည်းလေးမချိအောင်ရလာလေအနေတော်ပဲရလာလေနေတော့ကြာပြီဆိုတော့ကျွန်တော်အချင်းအတွက်ကိုတံမြန်စည်းလေးနည်းနည်းလေးညှိဖို့ပဲကြံတော့တယ်တံမြန်စည်းလေးကျွန်တော်အချင်းအနေတော်လေးရှာထည့်လေးကိုညှိမယ်တင်ရသေးလက်ညှိပြီးသွားပြီဆိုတော့နောက်ဆုံးကျန်တဲ့ရှောက်ရလေးကိုထည့်ရအောင်ခုဆိုရင်တော့ရတာလုံးပြည့်စုံသွားပြီပြည့်စုံသွားပြီဆိုရင်ငါးလေးနူးပြီဆိုတော့ကျွန်တော်ပကံနဲ့ထည့်ပြီးတော့ပြင်လို့ရပြီဒီဟင်းကိုချက်တဲ့ခါကျရင်ငါးတုံးလေးမကြည့်ပါဘူးကအရန်ကိုဒီကကြပါတယ်တကယ်ငါးတုံးလေးအရန်ကြည့်ပါမယ်ဆိုရင်ဟင်းကစားလို့ကောင်းမှာမဟုတ်ပါဘူးဆက်ဆိုတော့အကုန်လုံးကတော့ပြီးပြီးဆုံးသွားပြီဆိုတော့အပေါ်နေပြီးတော့ရှောက်ွက်လေးကိုတင်မယ်တင်မြချန်လေးတင်လိုက်မယ်ဒါဆိုရင်ကျွန်တော်တို့
ဒီနေ့ရဲ့ဒုတိယဟင်းလံဖြစ်တဲ့မောက်တောက်ဆန်ဟင်းလေးကတော့ပြီးသွားပါပြီဗျာ။ဟုတ်ပြီအခုဆိုကျွန်တော်တင်ဆက်ပေးခြင်းနဲ့ဟင်းလံတစ်ခုကလည်းပြီးသွားပါပြီ။ပထမတစ်ခုကဆိုရင်တော့ကျွန်တော်ကင်းမုံမှာကျွန်တော်နေပြီးတော့စစ်ချီလို့ဆိုနေချက်ထားတာပါ။နောက်တစ်ခုကဆိုရင်တော့ငါးတောက်ဆန်ပုံစံမျိုးလေးငါးနဲ့အရေးဆက်ဆက်လေးချက်ထားတာပါ။အရန်ကိုလည်းဆောက်လုပ်ကောင်းပါတယ်။စစ်မှုကြိုက်တဲ့ပြည်သူများလေးဒီနေ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ဟင်းလံတစ်ခုကိုလည်းကျန်းနေသက်မဲ့လို့ထင်ပါတယ်ဗျာ။ဒါကြောင့်မို့လို့ကျွန်တော်ဒီတင်ဆက်ပေးခဲ့တဲ့ဟင်းလံတစ်ခုကိုပြည်သူများပြန်လည်မီးဆန်းကြရင်လည်းတွေးထွေးတဲ့ပြည်သူစုပေါင်းများပိုင်ဆိုင်နေမှာစုဆူတောင်းပေးနေပဲနှုတ်ဆက်လိုက်ပါတယ်ဗျာ။ချစ်ရှုအားပေးကြတဲ့ယနေ့စာဝယ်ပြည်သူများအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ဗျာ။